အာသောကုန်ခြင်းဝေဒနာကုန်လောက်ရလိမ့်မယ်ဆိုတာပေါ်ကြ။ဒိုင်းကုန်လောက်တဲ့ဤကိုဆရာဘုန်းကြီးကဘုရားဓမ္မတွေအာရှုနေနေတကွပြရတော့မယ်ဆိုတဲ့ဥစ္စာကိုကြက်ကြက်ကြီးဆက်ကြပြီးတော့ဝေဒနာက၃မျိုးချုံလိုက်တဲ့အခါကြလို့ရှိရင်ဖြင့်ဥက္ကမောင်ကြီးဖြစ်ပြပဲရှိမှာပါပဲ။ဝေဒနာ၃မျိုးချုံလိုက်တဲ့အခါကြတော့ဖြစ်ပြပဲရှိတာမယ်ဆိုတာမသေးကြဘူးလား။ဒါဒါဖြင့်တရားဓမ္မတို့ဝေဒနာကိုပဲရှုကြပါစို့ဆိုတဲ့အဓိပ္ပာယ်ပေါ်လာနော်။ဝေဒနာနောက်ကဓမ္မစရိယအကျင့်လိုက်ကြစို့။တရားဝပါလိုက်ရမယ်။ဓမ္မစရိယအကျင့်လဲရနိုင်မယ်ဆိုတဲ့အခါကျတော့ရှင်ဖြင့်တဲ့ဒုက္ခဝေငါလေးကဒကာဓမ္မတွေထပ်ပြောတယ်လို့အောင်းနိုင်မနေနဲ့မသိတဲ့ပုဂ္ဂိုလ်တွေတော့မှထပ်ပြောတာတောင်ပြင်ဝင်ရှိတယ်နော်မျက်လုံးမြင်တဲ့အခါမြင်တယ်ဆိုရင်ပါဝေငါပေါ်တော့အဲ့ဒါနောက်ကဒကာဓမ္မတွေသိချာမှနော်နော်ရှုစရာမရှိဘဲနေမှာဆိုတဲ့မျက်လုံးနဲ့ဖွင့်လိုက်လို့မြင်လိုက်ရင်မြင်တဲ့သဘောလေးကဥပ္ပခဝေနာပဲဥပ္ပခတာတန်စက္ခုဝိညာဏံပဲသဘောကြမြင်တယ်ဆိုလို့ရှိရင်ဘုရုမဖြစ်တာမဟုတ်ဘူးဒီကရမ်းကတော့ဥပ္ပခဝေနာဖြစ်တယ်ဆိုမှတ်လိုက်ပြီနာရပါလေးကြာကြာနှကောင်းနေတာပုဒ္ဒနာနာပုဒ္ဒနာနာနာညီတဲ့နာနာနာပါဖြစ်တယ်လေယောဘမှာခြူရဲစောစောခြင်နာစောစောဖန်နာစောစောအဲဩဒီနေရာတွေကသူပေါ်တဲ့နေရာတွေပဲသူပေါ်တဲ့နေရာမှာသူသေးတဲ့နေရာလို့မှတ်လိုက်တော့သူပေါ်တဲ့နေရာဩော်ဒါဖြင့်ရှုရလေးထံကတွေ့ပြီဒါဘယ်ဝေဒနာပါလိမ့်ဩော်ဥပ္ပခဝေဒနာရှုရမယ့်နေရာကလေးထံပါလားလို့မှတ်တော့လေးထံကတပြိုင်တည်းပေါ်မှာလားတစ်ခုပြီးမှတစ်ခုပေါ်မှာလားဒါဖြင့်တစ်ခုတည်းရှုရမှာဖြစ်ပြီးဒီကာလနေတော့ဒကာဓမ္မတို့ဝင်လေးပြရှိကြပေါ်ပြီနော်ဒါကကိုဒုက္ခသတ္တံကာယဝိညာဏဒုက္ခသတ္တံကာယဝိညာဏလို့ဘုရားခင်ကိုယ်တော်မြတ်ကြီးကဟောသင်ကြားကြံရှင်တို့ဓာတ်တော့လည်းဘုရားဟောတော်မူရာတိကြည့်ပြီးရေးထားပြန်တော့ကိုယ်တော်ကြတော့ချမ်းသာရင်ပါဝေငါအဲနာရခြင်းနဲ့ကြိုက်တယ်ခဲတယ်ဆိုရင်အဲကိုယ်တော်ကြတော့ဒုက္ခဒုက္ခနှစ်ခုပေါ်ပါတယ်ဒုက္ခပေါ်ရင်လည်းဒုက္ခကိုဒီနေရာပေါ်ဒီနေရာဖြစ်ဖြစ်ရှိပါဒုက္ခပေါ်ရင်နော်အော်ဒါရင်ဒုက္ခဝေဒနာလည်းရှိတတ်ပြီဒုက္ခဝေဒနာရောဥပ္ပခဝေဒနာလေးခုရောအဲ့ဒါကပြင်မဲ့ဧည့်သည်တွေရှိတတ်ပါပြီပြင်မဲ့ဧည့်သည်6ယောက်ရှိတတ်ပါပြီအတွင်းဧည့်သည်လေးတွေလိုက်ကြပါဦးခမောင်တို့ပူဇော်ရင်တော့အတွင်းဧည့်သည်လိုက်ပါဦးနော်အတွင်းကြတဲ့ခါကျတော့ငွေလေးပါလေးတောင်းရတဲ့ခါကျတော့တရားဓမ္မတို့အရှင်ပြေတဲ့ခါကျတော့ဝန်းနဲ့ကောင်းမသာဝေဒနာပေါ့အဲ့ဒီကောင်းတာကဝိညာဉ်ပေါ်တယ်လေဟာရယောက်ဒီပေါ်မှာပေါ်တဲ့ဒီနေရာမှာညာလဲပြီးဒီကလာဖြစ်ဖြစ်ရှိရတာ။ဒါကတော့ဘယ်ရဘူးအကြောင်းမှမရှိဘူးဆိုလို့ရှိရင်ဝန်းထဲမှာဒေါနကဝိညာဉ်ရောဒီကကျတော့ဒေါနကဝိညာဉ်ပါလိုက်ရမယ်။အဲဖြစ်ပြီးဖြစ်တယ်တရားရယ်လို့ရှိရတယ်နော်။တခါတည်းကျတော့ကာယရမရဆိုတာကမ္မတရားပဲရရင်လည်းရမာရမရရင်လည်းမဟုတ်ကမ္မတရားပဲဆိုပြီးထိုင်လိုက်တဲ့ခါကောင်းပါဘူးအဲကမ္မတရားထိုင်လိုက်တဲ့ခါကျတော့ဝန်းထဲမှာဥပ္ပခဝိညာဉ်ပေါ်တယ်ရှင်းညာလားဒါအားလုံးကငဲ့ငဲ့ပြောနေတယ်နော်နားလည်ဒီကပုဂ္ဂိုလ်ရဘုန်းကြီးကထားလာပြန်ပြီလို့အောင်းမင်းမင်းနဲ့မလျော်သေးတဲ့ပုဂ္ဂိုလ်ရဒီထဲမှာအတော်များတယ်ခဲတာဖြင့်ဘုရားဓမ္မတို့ဥပ္ပခဝိညာဉ်ပေါ်နိုင်တဲ့နေရာမျက်စိနာနာခေါင်းလျာဝန်းတယ်ဝင်နေနေရပါလေ။နားနေရနော်။ကောင်းပြီ။ဒုက္ခပေါ်နေဒုက္ခပေါ်နေတဲ့နေရာကကိုယ်ပေါ်မှာတစ်ချက်ဝင်နေမှာတစ်ချက်ဝင်နေကြတော့ကောင်းလာတာဖြစ်နေပေါ်တယ်နော်။ကိုယ်ပေါ်ကြတော့ဒုက္ခဖြစ်နေပေါ်တယ်။ဒုက္ခကလည်းကိုယ်ပေါ်ကြတော့ဒုက္ခဖြစ်နေပေါ်တယ်။ဝင်နေကြတော့ဘောကြ။အဲ့တော့ဒီနေရာလေးတွေလက်ရှုလိုက်တဲ့ခါကြတော့အော်ဒုက္ခနဲ့ဒုက္ခကဒီလိုလုံးမှာပေါ်ရင်ရပေါ်ပါလားဆံပြားခြေသီးပြားအရေးကြောက်ခြံကကျန်တဲ့နေရာကုံပေါ်တာပဲဆံပြားမှာသူမပေါ်ဘူးခြေသီးပြားမှာမပေါ်အရေးကြောက်ခြေသီးမှာသူမပေါ်ဘူးကျန်တဲ့နေရာမှာဒုက္ခပေါ်ရင်လို့ရှိရင်လည်းပေါ်နိုင်တာကြီးပဲဒုက္ခပေါ်ရင်ရောအဲဆံပြားခြေသီးပြားအရေးကြောက်ကိုခြံလိုက်ပြီးဒီကလာအဲ့ဒီနေရာလေးတွေကိုပေါ်တဲ့နေရာလေးတွေကိုဒကာဓမ္မတွေကသောဝေနာပရိညာယ
Lord, who got over now, bring me up. Come in India. You went a little, got it. Look up on a bum in India. Look up all. Don't another ball. And don't another ball. A bum in India, you think, eh? Bring me up. Bum in India. Wah, banchai, do you? I ain't having a little look at it. แกเรกาธรรมะเมียลุงเนี่ยมาดีกันนี่ไปจิไล่တော့ညမှာမာရကာဓမ္မရေးရှိကြတယ်နောက်မာရကာဓမ္မရေးရှိတယ်ရှိမာရရှိအဖုန်းကြီးရှိကြည့်လိုက်တဲ့အခါကျတော့ဖြောက်ဆိုညံ့တာဖုန်းကြီးကြွားတာဖြစ်ဆိုတော့မြင်မလားဘာဝေနာပါလဲရှိလိုက်ကြသေးလားဗျာမရှိပါဘူးဘာကြိုက်ချက်ရှိဖို့မရှိဘူးဖြောက်လိုက်တဲ့ပြင်းမှာဟောဘုန်းကြီးကတော့ဝန်တာရာရှိတာပဲ ဝန်တာရာလေဝန်တာရာဘာဝေနာလေဝန်တာရာဝေနာအဲ့ဒါပဲရှိလိုက်ကြတာခင်ဗျားတို့ကအကျေဖြတ်ပါလားမရှိလို့မရှိတာလားရှိလို့မရှိတာလားရှိလို့မရှိတာလားဒါဖြင့်ရှိလို့မရှိလို့ရှင်ဝေနာဖြစ်เสียတဏ္ဍာကဲဆက်သွားပြီမဆက်ဘူးလားကဲဝေနာဖြစ်เสียသူကဟောတယ်ကဝေနာနေရောတာမှာပါတော့ ဝေနာရှိမှာဝေနာကနေရောတော့ဖြစ်တော့မှာနောက်ကရှိတဲ့မက်ကတဏှာနေရောတော့ဖြစ်မှာဟုတ်ဟုတ်ဘူးလားဟုတ်ပါဘူးအခုတော့ဝေနာလဲပေါ်တာကလည်းမရှိမိတော့ဒုက္ခဝေနာဖြစ်เสียတဏှာဒုက္ခဝေနာဖြစ်เสียဒေါသဥပ္ပခဝေနာဖြစ်เสียမောဟဒီသုံးခုပဲဟဲ့တယ်တကယ်တော့ဒကာတော်မတွေခရာကောင်းတို့ကြီးမပြီးသေးပါဘူးအယုတ်ဆုံးရှိသေးတယ်ဒါပြည့်တယ်လေမောင်းလို့ပါနဲ့ကိုဆိုးတာပြောတာပါ ဥက္ကမောအပြည့်တန်လာလာကိုယုတ်ဆိုးတာအဲနောက်လာလို့ရှင်ဖြင့်ဘာလာလာမြင်တယ်ရှင်မြင်တဲ့စိတ်ကိုဖြစ်ဖြစ်ရှိပါမရှိလိုက်လို့ရှင်ဖြင့်မြင်တယ်ခင်တယ်ဆွဲလန်းတယ်အထုတ်မယ်ဆိုတာပရိစ္ဆေသမုဟာဆက်ပါမဆက်ပဲဘူးလားအဲ့တော့မြင်လိုက်ပြန်တော့မြင်တယ်ခင်တယ်ဆွဲလန်းတယ်မြင်တယ်ဆိုတော့ဇာကမြင်ဥက္ကဝေနာခင်တယ်ဆိုတော့ကဝေနာဖြစ်เสียဟောမြင်လို့ခင်ဘူးဗျ ကျုပ်ကမရှိမြင်တာမြင်ခင်တဲ့တယ်ကခင်ဗျားတို့ကလည်းနှုတ်တဲ့တယ်ဥစ္စာပါဘာဖြစ်လို့ဒါတော့နှုတ်တဲ့နေရာတာတော့ဦးလောကပါခင်ဗျာဒီလောကကပဲကြတယ်ခင်ဗျားတို့ရင်းပြီလားဥစ္စာလောကကြောင့်ဘာဖြစ်တယ်အခုမြင်တာမြင်ကျုပ်ကခင်တဲ့ပါတယ်ရှင်မင်းညာကလူပဲဘုရုဖြစ်ဖြစ်ဒီလိုပဲခင်တဲ့ပါတယ်ဆိုတော့ရောင်းကောင်းလို့ပြောညာလေရစ်ကတခါသိနေတယ်ရင်းပြီလား เนี่ยมันไม่มาอยู่โยมขึ้นมาเลยเสร็จแล้วตนอุปาทานเนี่ยสาธิเจรามรณะก็เลยเลยญาณเนี่ยก็จะได้ขึ้นแล้วธรรมะတော့มุตตวาระกันเนี่ยนี่ไปอเปปุญญานะเว้ยนึกเบาะก้องเด้อชุล่ะเว้ยก้องเย็นนี่ล่ะบ่รู้จักมั้ยเย็นเนี่ยชุซ้ําว่าธรรมะนี่ก็ไม่แตกก็มาซื้อเลยมันไม่ชุแว้นี่ล่ะครับเนี่ยก็ ย่าได้ส่วนแล้วอุปกะเวนาเลยพอเนาะย่าๆๆติกาละบ่รู้จักนะได้กูญันแท้ไปชุล่ะนาได้ญันแท้ชุไล่တော့ဖြစ်ๆဆိုတော့เวนานิยောดาဆိုတော့ชุละญันကตนานิยောดาก็ဖြစ်ดีตนาละแม่เนี่ยญันน่ะล่ะกูตนาละแม่เนี่ยญันน่ะเวนาဖြစ်ๆกูญินมะมรรคก็เลยพอล่ะกูวิปัสสนามรรคก็พอတော့เวนานิยောดา တဏှာနိယောဒဆိုတော့တဏှာဒီမလာဘဲနဲ့ချုပ်လာသေးတယ်ဘာလို့မလာတော့ဆိုတော့ဒီရှုပ်တဲ့ဉာဏ်ကဖြတ်ခံရစားထိုးပလိုက်ရှင်းရအဲရှုပ်တဲ့ဉာဏ်ကဖြတ်ခံရစားထိုးလိုက်တဲ့အခါကျတော့ဒီကတော့ဝေဒနာကလည်းနိယောဒလည်းဖြစ်ပါရောဉာဏ်ကလည်းနိယောဒကိုလည်းမြင်လိုက်ပါရောဆိုတော့တဏှာဒီညာမှာမလာဘဲနဲ့ချုပ်သွားကြောင်းတဏှာနိယောဒရုပ်မြင်လားဘာနိယောဒလဲ ဒါဖြင့်ခင်ဗျားတို့ကဝေဒနာမရှိမိလို့ရှင်ဝေဒနာဖြစ်เสียတဏှာကြီးဖြစ်မှာဒုက္ခဝေဒနာဖြစ်เสียဒေါသဥပ္ပခဝေဒနာဖြစ်เสียမောဟဆိုတော့ခင်ဗျားတို့ဇာကဩတရားဓမ္မတွေမသိပြီဆိုမှပြန်အပေသွားကြောင်းကြီးဖြစ်နေတော့မဆုံးနိုင်ဘူးလားအဲ့ဒါကြောင့်ခင်ဗျားတို့သောတော်တဏ္ဏမနေလိုက်ပါနဲ့ဘုရားရှင်ကိုရမေကြီးကမှားရှာတယ်တတော်ဘိက္ခူဘိက္ခူဝီရိယသံသနာကာရီအယောင်းဟောမာကန်ဥတာရီသိချာ
ြနေကြပါကွာ
the living young and aged and Baba, men who come back of my soul. You have your life. Oh, you are there to do it. The living yard on the town, me and Kim Harvey, me and Mom Harvey. So, come here, but who you are there? There, the door big with a big weary, big way and a big with Angra, big with Jabja region. The door. The DC is here, we are Nija. Some of the Vinyan is here. The DTavi Vinyan should be Nija. Ah, here, Mawia. Come here, the Riva Tire. Vinyan, I was here. Oh, come here, Mavia. Danja, and would you be that in Nadi? A bit, ah, we are. Would you be that at a car day out from Maya? The other two is a man. Kind of in the Arama, Uda, Idia, Bio, Vidicala, Niralu, Omni, even all do, a new from Moon. Pippi, since you kindly, they were la, Sura, Deja, Kara, Bien, Sujava, Uda, the Arama, Narama, Chakame, Kalalu, Giant, Galilea, Uelu, Ore, Zanjaja, Amelu, Kore, Zanjaja, Hero, Yanjumala, Sulemala, Hobama. ตัวแก่นี่ตัวแก่นี่ก็ไม่ได้ว่าก็หมอกตาเองนึกแก่นี่ล่ะกูอย่าเคร่งเดี๋ยวพี่จริงอ่ะอ๋อนี่อเมริกาไปแล้วนี่ฉันจะได้ดันนี่ชื่อบีมาจะได้อุปการวีได้แล้วพี่บีเปล่าบ่ได้ชื่อบีมาเว้ยชื่อฉันน่ะชื่อล่ะบ่เข้ากูล่ะนี่โหลเนี่ยตะคามเนี่ยนี่กูจะได้ล่ะเตอะเสียตบป่ะล่ะเอ้ามันเสียตบนี่เบิ่นน่ะจังก็ซอบไปเลยเหมือนซออเปตัวอ่ะหมามู ဆိုတော့အမှန်ဆိုရမယ်ဘုရားအေးဒါကြောင့်ခင်ဗျားတို့ဆိုတာကခပ်ပြုံးပြုံးနဲ့ဆိုတာနော်လက်သေးလက်မောင်းတမ်းပြီလက်မောင်းပြန်ပြင်ပြီးတန်းတာမဟုတ်ဘူးအဲ့ဒီဆုံးမျိုးမဟုတ်ဘူးပြုံးဆိုတာရှိသေးတယ်ပြုံးဆိုတော့ဘာကြပြုံးဆိုတာမေလို့ခလိုက်တော့ဟောသားရဲ့ခေါ်ချရတဲ့ဆိုတော့ပြုံးလာပြုံးလာပါတော့ဆိုတော့ခင်ဗျားလောကဘယ်လာတော့ကိုယ်ရှိလိုက်တော့ဥပါဒံဖြစ်ဘူးလားဘာပြုံးတယ
ကျွန်တော်ရရပါမယ်။ဒီလိုမရရင်လည်းဒီကိုသားတော်ကိုဒီလိုလောက်အောင်မှာပဲဆိုတော့တရားဓမ္မတို့သားကတော့မြောက်ဝဲလေးမှာကိုကတော့မြောက်တဲ့စီရောက်၊ကွာရောက်ပြီ။မြောက်ကိုမြောက်တဲ့စီရောက်ပါလိမ့်မယ်။မြောက်ဝဲဘူးလား။အဲ့ဒါလေးခင်ဗျားတို့ညာလက်ကိုအမှန်ကောင်းပါလေ။ဒါကြောင့်ဘုရားတခါတခါဆုံးပါလေခင်ဗျာ။နည်းနည်းနည်းနားထောင်ကြပါကိုကိုကသနာရင်ဒီလောက်လောက်။သဘောကျလား။ ကိုယ်ကသနာရတဲ့အိဗယ်လားမသိလို့ပဲမသနာရတဲ့အိဗယ်လားပြည်ပြန်တော့ကောပြည်ပြန်ဆိုမသနာဘူးပြည်ပြန်တော့မလုပ်ဖြစ်ပဲကိုဗျာပြည်ပြန်တော့လည်းမသနာဘူးဆိုတော့တော့ခဲ့နေသေးတယ်ဓမ္မတို့ဥပ္ပံပါရေချွေချက်မြာချင်းချက်မြာပါလား ဝါဒနာဆိုတဲ့စက်တော့ခက်တယ်နော်ရှင်မဂ္ဂလာကြီးပဲရှင်သာရိပုတ္တရာရှင်မဂ္ဂလာတို့တရားဓမ္မတွေချောင်းခုန်တယ်ဆိုတော့ကြားဦးမှာပေါ့မကြားဘူးလားရဟန္တာဖြစ်ပြီးတကယ်လားဘာလို့ချောင်းခုန်လို့ဝါဒနာမဆွနိုင်ဘူးရင်းမိဗလားခင်ဗျားတို့ကောဒီဝါဒနာကဘာအရုံးဆိုတော့ဟိုသွားနေကြရနေရာသွားကြတဲ့ဝါဒနာအဲ့ဒါလေးကရင်းမိဗလားအဲ့ဒါကြောင့်အခုဒါသေးသေးချာချာဝါဒနာပြင်းနေတာဥစ္စာမို့ ย้ายย้ายได้สิกลิบาแล้วก็ไม่ทุบหรอกนะอะนี่จังบ่าวขะเนี่ยเด้อจ้ะอมีขอขอพี่ขอขอมาขอขอไม่ทุบหรอกนะโอ้ยิ้มนี่ล่ะถ้าเพียงอยุตัยอ่ะไม่รู้จักนี่บุญนี้เตียขะเนี่ยเพียงเทียงมาตะบ้าจ้ะเนี่ยเราไม่ขอได้จังมาไม่ทุบหน่าอุ้มพี่ชุบงาทุบสร้าตะบี้เดี๋ยวเราอาเป็นโลท้อได้ไอ้เป๋มิวล่ะลูกขะเนี่ยเราเยอะจริงเลยเยอะจักเลยเนาะ ဟုတ်ပါဘူးတဲ့ငမိုင်တဏှာကဝင်လာမှာဆိုတဏှာဝင်လာရင်ဥပါဒဏ်ကနေပါဘူးမင်းရင်းလို့ရှိရင်ကံကရောမရှိဘူးတဏှာကံမပွားပြေချာဇာတိကြတော့ဖရာလည်းမတတ်နိုင်တော့မှန်ပါဘူးတတ်နိုင်သေးရဲ့လားကံမပွားကောစိန်သေးရောဆိုတဲ့အချိန်ကံမန္တတိဥပိသတိဆိုတဲ့အချိန်ဖရာကမကြနိုင်လို့ဖရာရဲ့ရောက်မှအပေကြကြတယ်ပုဗ္ဗဟုတ်ကြလေ ဥက္ကမမကြဘူးလားဖရာရဲ့ရောက်ပြတော့ဒီလိုတော့ဒုက္ကံလောက်လာတော့ဖရာကြားလို့ရသေးရဲ့မရတော့အပေမကြဘူးလားအဲ့ဒါကံမဥပ္ပကတ္တကြတော့ဖရာလည်းမတတ်နိုင်ဘူးသဘောကျ
ကျောင်းကိုခေါင်းကြီးတို့ကကြားပေးတာပါ။အဲ့ဒါဖြင့်ကြားတယ်ဆိုရင်ဘာလုပ်ကြမလဲ။ကြားတဲ့စိတ်ကလေးကြားတဲ့ဝေနာလေးကိုရှုပေးမှခင်ဗျားတို့ခေါ်တာကိုထူးတာပေါ့ဗျာ။မထူးရင်လည်းကျင်းကိုယ်ကခေါ်ရင်လည်းခေါ်ယူတာပေါ့။တပည့်ကြားရတာ။ရှေးကြတာကဘာလုပ်ကြရ။ကြားတဲ့စိတ်ကလေးဖြစ်ဖြစ်ရှုရ။ဒါအင်းကြအတော်သိအောင်မှတော့ဆက်ကြောင်းမှာတရင်ကြတယ်လို့ဥထင်မအောင်။အတော်ပြရအောင
ပြောတာလုံးတော့ပါဘူးပြောတာလုံးတော့ပါဘူးတရားဓမ္မတွေရှုမသေးမှာတော့
ตักก้องเลยรู้ติ๋ยตะลงเลยพ่อนี่ดิอําทางมันตาบาดตักก้องเลยรู้ติ๋ยตะลงเลยอุ๊ยขมองผู้ใหญ่เนี่ยกูว่าแม่จะตําเนี่ยก็บรรดาจิตักแค่รู้จิตตกก็ตักแค่รู้ชื่อเพียงสึกาธรรมรู้จิตตกก็เวรณาตักแค่รู้ชื่อเต็มแม้อําบ้วยอยู่เนี่ยไม่เตียมันปีนี่บันยอมมาบ่ตะบาดจ้ะอะกูก็ตูก็อยู่ตั้น ဒုက္ခကြီးတာကျွတ်တော့ကတတ်ခဲ့တယ်ဘုရားရှိပါရဲ့ဒီခါတိုက်ရင်တတ်မတတ်လို့ရှင်းရင်တော့ခင်ဗျားတို့ဘဝတိုင်းသူ့လက်တွင်ကောင်းဆင်းတည်မဲ့စကူရှင်းမလားဒါဖြင့်ဒကာရမတို့တတ်ဆိုတာတရားမဟုတ်ပါဘူးဝေဒနာဖြစ်ပြမြင်အောင်ရှုတပည့်ကြဝေဒနာတွေဖြစ်ပြမြင်အောင်ရှုပြီးမုန်းမြောင်လဲနိဗ္ဗာန်ညာတက်အောင်ရှုချဝေဒနာတွေကလည်းရှင်ဖြစ်ကြလဲဒုက္ခသစ္စာပြက်ကြလဲဒုက္ခသစ္စာ
ဒီကဲတော့သူ့ကိုပိုင်နိုင်နေတဲ့သိသွားလို့ရှိရင်ဝေဒနာတွေအကုန်ချုပ်ဝေဒနာချုပ်တော့ဥက္ကမဝေဒနာနဲ့သာသနာဖြစ်တဲ့ပညာသင်္ခါရတွေပေါ့ဝေဒနာနဲ့သာသနာဖြစ်နေတဲ့ရုပ်တရားတွေပေါ့အဲဒီကြတော့နာမရူပနိရောဓဝိညာဏနိရောဓပေါ့ဖြစ်နာမရူပနိရောဓနာမခန္ဓာ၄ပါးချုပ်ခြင်းကြောင့်သဘောကြလား ကဲနာမခန္ဓာ၄ပါးချုပ်လို့ရှိရင်ငလကလာပြီးသုံးမှာသေးသေးချာချာတိုင်းမှာဟောပါတယ်ဝိညာဏနိရောဓနာရူပနိရောဓနာရူပနိရောဓဝိညာဏနိရောဓဆိုတော့ဒကာဓမ္မတွေတစ်ခုချုပ်ရင်ပါတယ်တခုချုပ်ကုန်ချုပ်တာပဲလို့ပြောဘူးလားဝိညာဉ်ချုပ်ရင်နာယုတ်ချုပ်နာယုတ်ချုပ်ဝိညာဉ်ချုပ်တယ်ဆိုတော့ခန္ဓာ၅ပါးမဆုံးလားဒါဖြင့်ခန္ဓာ၅ပါးဘာသစ္စာတရား ဒုက္ခဒုက္ခချုပ်သွားတယ်ဆိုတဲ့ကိုယ်ကဓမ္မတွေတို့ဒုက္ခဘုံမှာမကျွတ်လားကျွတ်မလားဒါဖြင့်ဓမ္မတို့ဝေဒနာပေါ်ရကိုလိုက်ကြတယ်ဝေဒနာပေါ်ရကိုလိုက်ကြတယ်ဆိုတော့ရစိဏ္ဏကံလျာမှာလည်းဥပ္ပခဝေဒနာပေါ်ရမယ့်ပါနော်ကိုယ်တကူလုံးမှာဒုက္ခပေါ်လဲဖြစ်ဖြစ်ရှိကြပါနော်ဒုက္ခပေါ်ဝေဒနာမှာရှိတဲ့ဥစ္စာရဏရလို့သောမနာကပေါ် ဘောမနာကပေါ်တိုင်းအေးကိုယ်နဲ့မဆိုင်ဘူးသေးတဲ့ခါကျလို့ရှိရင်ကမ္မတကာပဲထားတဲ့ခါကောမပါဘူးလားကိုယ်နဲ့ရှင်မျိုးကလည်းမတော်ပါမှလည်းမတော်တဲ့ပုဂ္ဂိုလ်ကြောက်နေကြရတဲ့ခါကျတော့ဥက္ကမောင်တို့ကမထားလိုက်တယ်ကမ္မတကာပေါ်ကွာသေမျိုးကြီးပဲမလာဘူးလားအင်းကိုယ်နဲ့နေနေဆက်လာတဲ့ပုဂ္ဂိုလ်ကြောက်ဒီသံခက်ကလားဖြစ်မှဖြစ်ရလေမလာဘူးလား ແລະກູນະມາເຊື່ອແລ້ວກູຈະເຕີມິໂອຈີເບກໍອຸປະຄາເບເຊື່ອໄດ້ເບມະລາບໍ່ອ້າເພິມມາພິຍາເລີຍລາຍເນາະເພິມມາພິຍາເລີຍສະຫຼະອຸປະຄາມັນດອດະດອກະຫມູລະເອດອດະດອກະສະຫຼະດາກະດອນະດາເວດນາແບບຫມູລະບາລົວມັນພິມມາພິຍາເລີຍລຸລາຍແລ້ວບາລົວຈາມັນກໍມະດະການລຸຖ້າແລ້ວເວດນາລາຍເນາະ อ๋อนี่ก็โจ๊กขึ้นเมลุงนี่ก็จะไม่เปลี่ยนเตื้อกูรู้ส่วนเนาะเออขึ้นรู้นี่ตําละละเวรณาละล่ะถ้าเลยจะละก็ไม่รู้หรอกครับครับเนี่ยอารมณ์นี่ก็เลยเพิ่นเนี่ยผิดแปลกอยู่ค้านมาเลยชุบออกมาแล้วตูรู้ผิดแปลกกูจิตตุกะเมียนได้อ่ะมาล่ะตายีจิบาเลยกูเจอแล้วสึกอ่ะบุญญาอยู่ค้านแล้วชุบอ่ะแล้วพระยาก็อยู่ค้านแล้วชุบอ่ะแล้วส่วนเช่นเพียงปัญญาขึ้นนี่บาเลยตูรู้ผิดแปลกกู ตัวผิดแปลกกูตัวตบาวะธรรมผิดแปลกไปตะกาละเนเรอนิจจังเตียาจี้กูจิตตุกะอนิจจัญญานเนี่ยมันมันเห็นโลกเยี้ยจิบาเลยทุกข์มังดีตะกายี้ไม่จิบล่ะเอ้มาจังเยี้ยจิเลยสรังปอได้ล่ะครับเนี่ยตะกายธรรมะรู้เวรณาหานี่เนี่ยณะลงแน่เว้ยดีตะกายว่าหมัดตบาวะเรานายแล้วสิเนี่ยเนาะกูก็ตัดลุยสิเนี่ยนึกกันย่อง ดูก็ตัดเลยชี้เพียงเค้าเนี่ยรู้เสียวนอย่างนี้กูก็ตัดหน่อยยังกูก็ตัดหน่อยเลยชี้เอ้อจ่ายตาอยู่เวรเค้าเนี่ยรู้กูก็ตัดตาจ่ายล่ะกูก็ก่ายาดากล้องล่ะครับเนี่ยอเมยนั้นเวรน่ะผิดเป็ดเมียนอยู่ชุบมาเนี่ยแล้วบาเพิ่นมั้ยไม่แน่ก็ไม่เป็นบาเพิ่นมั้ยเนี่ยมึงไม่มีดูเวรน่ะเนี่ยชุบลูกก็ช่างดูทุ่งตัวเลย ဆုံးကြလို့ချင်းဝေငန်ငန်ခရောပိစုနိစ္စတော့ပြိမိဘူးတော့ဝေနာကိုရင်နောက်ကဒနာကုံနာပဲကွာဒနာကိုရင်ဒနာနိရောဓနိဗ္ဗာန်ကွာတဘာမှမဆိုရင်နဲ့တဘာကြ